rồi chúng ta rồi thì cái HTML này bắt đầu bị đó nó HTML này bắt đầu bị đó sao bị đó lấy lại gì mẹ rồi HTML số ba lệ HTML số ba lệ rồi chúng ta rồi website điều gì đấy mà tốn nào bộ rồi website số ba lệ nó website số ba lệ rồi mà phiền chúng ta rồi nằm na chỉ à Google không lại mẹ nó Google không lại được chứ Google bỏ lại nó rồi Google bỏ lại cái là đi website đấy chúng ta rồi internet connection xí mà lôi ra đi website đấy nó rồi đi Google đi websiteအဲ့ဒီ Google က website ဆိုတဲ့အခါမျိုးမှာအဲ့ Google က website ဆိုတဲ့အခါမျိုးမှာဒီနေရာမှာ Google ဆိုတဲ့စာလေးပေါ်မယ်ဒီနေရာမှာရိုက်ပြီးရှာလို့ရတဲ့အကွက်လေးပေါ်မယ်ဒီနေရာမှာဒီဟာလေးပေါ်မယ်ဒီနေရာမှာဒါလေးပေါ်မယ်ဒီနေရာမှာဒါလေးပေါ်မယ်အဲ့လိုဘယ်နေရာမှာဘာပေါ်မလဲဟုတ်လားဒီနေရာမှာ Gmail ဒီနေရာမှာဒီလိုမျိုးဒါလေးပေါ်ခြင်းနဲ့ဒါလေးပေါ်ခြင်းနဲ့အဲ့လိုမျိုးဘယ်နေရာမှာဘာပေါ်ခြင်းလဲဆိုပြီးရေးတာကြတော့ကျွန်တော်တို့ကဘာနဲ့ရေးလဲဆိုတော့ HTML နဲ့ရေးတယ် HTML နဲ့ရေးပြီးတော့မှဟာဒီနေရာမှာတော့ဒီလိုရောင်လေးဒီလိုရောင်လေးဒီလိုရောင်လေးဟုတ်လားဘလို့ရောင်လေးတွေပေါ်ခြင်းတယ်ဆိုတာကျွန်တော်တို့ CSS နဲ့တွားတယ်အဲ့တော့ internet connection ရှိမှလို့ရတဲ့ဥစ္စာလေးတွေဒီကျွန်တော်တို့ web application web page လေးတွေ website လေးတွေပေါ့အဲ့ဒီ website လေးတွေ web page လေးတွေကိုရေးတဲ့အခါမှာကျွန်တော်တို့က HTML CSS ကိုသုံးရေးတယ်အဲ့တော့ HTML CSS ကိုသုံးရေးတဲ့အခါမှာ HTML ကဘာအတွက်ရေးလဲဘယ်နေရာမှာဘာပေါ်ခြင်းလဲဘယ်နေရာမှာဘာပေါ်ခြင်းလဲဆိုတဲ့ဥစ္စာကိုရေးရင်ကြတော့ HTML နဲ့ရေးတယ်အဲ့ဒီပေါ်တဲ့ကောင်ကိုဘလို့လေးလှလှပပဘလို့အယောင်လေးနဲ့ဆူဆူပြပြလေးပေါ်ခြင်းတယ်ဆိုပြီးပို့ပြီးတော့လှပအောင်လုပ်တာကြတော့ကျွန်တော်တို့က CSS နဲ့လုပ်တယ်ဟုတ်ပြီနော်ကဲအဲ့ဒါဆိုဒီမှာနမူနာ website လေးတစ်ခုနဲ့ပြထားတယ်အဲ့တော့ကျွန်တော်တို့ဒီမှာကြည့်ကြည့်မယ်ဆိုရင်ဒီမှာကြည့်ကြည့်မယ်ဆိုလို့ရှိရင်ဒီ website လေးမှာဆိုရင်ဒီနေရာမှာ home ဒီနေရာမှာ lecture ဒီနေရာမှာ practice ဒီလိုပေါ်ခြင်းတယ်ဒီနေရာမှာ lecture videos and document ဆိုတဲ့ခေါင်းစဉ်လေးပေါ်ခြင်းတယ်ဟုတ်တယ်နော်အဲ့လိုမျိုးလေးပေါ်ခြင်းတယ်ပေါ့နောက်ထပ်တစ်ခုကကျတော့ဒီတစ်ကြောင်းမှာဆိုရင် video file လေးတစ် file နှစ် file 3 file 4 file ဒီနေရာမှာလည်းနောက်တစ်ကြောင်းယူတယ်နောက်တစ်ကြောင်းမှာ video file လေးတစ် file နှစ် file 3 file 4 file ဟုတ်တယ်မလားဒီနေရာမှာကျတော့ခေါင်းစဉ်လေးပေါ်ခြင်းတယ်ဒီနေရာမှာကျတော့ home ပေါ်ခြင်းတယ်ဒီနေရာမှာ lecture ပေါ်ခြင်းတယ်ဒီနေရာမှာ practice ပေါ်ခြင်းတယ်အဲ့လိုပေါ်ခြင်းတဲ့ကောင်လေးတွေကိုရေးတယ်ဆိုရင်ကျွန်တော်တို့ကဘာနဲ့ရေးမလဲ HTML နဲ့ရေးမယ်အဲ့ဒီ HTML နဲ့ရေးထားတဲ့ကောင်လေးတွေကိုမှကျွန်တော်တို့ကပို့ပြီးတော့တိကျခြင်းတဲ့နေရာလေးတွေပို့ပြီးတော့လှလှပပလေးဖြစ်ခြင်းနဲ့ပို့ပြီးတော့အယောင်သွေးလေးတွေစုံညင်တယ်အဲ့ဒါလေးကိုကျွန်တော်တို့ကဘာနဲ့ရေးမလဲ CSS နဲ့ရေးမယ်အဲ့တော့ကျွန်တော်တို့အခုသင်သွားမှာကပြောရလို့ရှိရင် website တစ်ခုရဲ့ design ပိုင်းပေါ့အဲ့တော့ website တစ်ခုရဲ့ design ပိုင်းကိုကျွန်တော်တို့က HTML CSS နဲ့ design ဆွဲသွားမယ်အဲ့ဒီ design ပုံထွက်လာပြီးပြီဆိုရင် button လေး click နှိပ်လိုက်တာနဲ့ဘာလုပ်ချင်လဲဘလို့လေးလုပ်လိုက်တာနဲ့နောက်ကနေဘလို့တွက်ချင်တယ်အဲ့ဒါမျိုးရေးချင်ကြကျွန်တော်တို့က client side script တို့ server side script တို့ဆက်လေ့လာဖို့လိုတယ်ဘာနှိပ်လိုက်ရင်ဘာလုပ်ချင်တယ်ဘာနှိပ်လိုက်ရင်ဘာလုပ်ချင်တယ်ဆိုတာအဲ့လိုမျိုးလေးတွေလုပ်ချင်ကြတော့ဥမာအပြင် Google မှာကျွန်တော်တို့စာရိုက်ထည့်လိုက်တာနဲ့သူကရှာပြီးထုတ်ပေးမယ်ဒါမျိုးရေးချင်ကြကျွန်တော်တို့ client side script တွေ server side script တွေကိုဆက်လေ့လာဖို့လိုတယ်ဒါမှမဟုတ်ကျွန်တော်တို့ဒီသင်ခန်းစာမှာသင်ပေးသွားမှာကတော့ website တစ်ခုရဲ့ဘလို့ပုံစံပေါ်ကျင်တာလဲဆိုတဲ့ design ကိုဆွဲမယ်အဲ့ဒီ design ကိုဆွဲတဲ့အခါမှာဘယ်နေရာမှာပါပေါ်ခြင်းနဲ့ဘယ်နေရာမှာပါပေါ်ခြင်းလဲဆိုတာကြတော့ကျမတို့က HTML နဲ့ရေးပြီးတော့မှအဲ့ဒါလေးကိုတိတိကျကျနေရာလေးပေါ်ဖို့ရာအတွက်ရဲ့ပို့ပြီးတော့လှလှပပဖြစ်ဖို့ရာအတွက်ကိုကြတော့ကျမတို့ဘာနဲ့ရေးသွားမှာလဲ CSS နဲ့ရေးသွားမှာကဲဟုတ်ပြီအဲ့တော့ HTML CSS ကိုကျမတို့ကစပြီးတော့လေ့လာတော့မယ်ဆိုရင်ဟုတ်ပြီ HTML CSS ကိုဘာနဲ့ရေးလို့ရလဲဘာနဲ့ရေးလို့ရလဲဆိုကျမတို့ရဲ့ set ထဲမှာ notepad ပါပြီးသားအဲ့ဒီ notepad နဲ့ရေးလို့ရတယ်ဒါပေမဲ့ notepad ကြီးနဲ့ရေးတာတော်တော်လေးပြင်းစရာကောင်းတယ်အဲ့တော့ကျမကတော့ notepad ကိုမသုံးတော့ဘူး notepad ကိုမသုံးတော့ဘဲနဲ့ sublime text ကိုသုံးမယ်အဲ့တော့ကိုယ့် set ထဲကိုအရင်ဆုံး sublime text လေးအရင်ထည့်အောင်เนาะအဲ့တော့ sublime text လေးအရင်ထည့်ခြင်းနဲ့ဆိုရင်ကျမတို့ကဒီနေရာမှာ sublime text download ပေါ့ရိုက်ချလိုက်sublime text download ရိုက်ချလိုက်တာနဲ့လူလေးပေါ်လာတယ်ကဲဟုတ်ပြီအဲ့တော့ sublime text download ကိုသွားလိုက်မယ်သွားလိုက်လို့ရှိရင်ဒီမှာ sublime text 3ရှိတယ်တဲ့ဟုတ်ပြီအဲ့ဒီကိုသွားလိုက်မယ်ဟုတ်ပြီနော်အဲ့ဒီကိုသွားလိုက်မယ်သွားပြီးတဲ့အခါကျတော့ကျွန်မဘယ်ကောင် download ချမှာလဲဒီမှာကြည့်ကြည့်လိုက်တော့ကျွန်မက Windows 64 bit အတွက်သုံးနေတာဟုတ်အဲ့တော့ကျွန်မ Windows 64 bit အတွက် download ချလိုက်တယ် download ချလိုက်တော့ okay ဟုတ်တယ် download ချမယ်ချလိုက်တယ်အဲ့တော့ကျွန်မစီမှာကတော့ဒါဘာရှိနေရလဲဆိုတော့ကျွန်မစီမှာကဟိုပါလေ internet download manager ရှိနေတော့ internet download manager နဲ့ချသွားတာပေါ့အဲ့တော့ internet download manager မရှိတဲ့လူတွေကじゃသူ့ဘာသာသူဒီတိုင်းလေးချမယ်ပြီးသွားရင်အောက်ခြေလေးမှာ file လေး download ချလို့ပြီးသွားပါပြီဆိုတာဒီအောက်ခြေလေးမှာပေါ်လာလိမ့်မယ်เนาะဒီအောက်ခြေလေးမှာပေါ်လာလိမ့်မယ်ကျွန်မကကျတော့ internet download manager နဲ့ချတော့ဒီတိုင်းလေးပေါ်လာတယ်เนาะအဲ့တော့ဒီရိုးရိုး download ချတဲ့လူကဒီနေရာလေးမှာပြီးသွားပါပြီဆိုတာပေါ်လာလိမ့်မယ်ကဲဟုတ်ပြီကျွန်မအဲ့ဒါနဲ့ဒီနေ့အဲ့ဒါကိုသွားပြီးတော့အဲ့ဒီ file လေးကိုသွားပြီးတော့ open လုပ်လိုက်တယ် open လုပ်လိုက်တဲ့အချိန်မှာ तू က install လုပ်မှာလားဆိုတော့မင်းနဲ့ဒီ application ကိုမင်း set ထဲကိုသွင်းမှာလား yes သွင်းပါမယ်ပေါ့ဟုတ်ပြီအဲ့တော့ install လုပ်လိုက်မယ်เนาะအဲ့တော့ yes ဟုတ်ပြီ install လုပ်မယ်
finish ပြီးသွားပြီဒါဆိုလို့ရှိရင်ကျွန်မ set ထဲမှာဒါကြီးပေးလိုက်တော့မယ်เนาะအဲ့တော့ subline တဲ့ install လုပ်လို့ပြီးသွားပြီအဲ့တော့ကျွန်တော်တို့ကုန်တီရေးတော့မယ်ဆိုရင်ကောင်းတဲ့ဟာတစ်ခုကတော့ဘာလို့ရင်ကောင်းလဲဆိုတော့ကျွန်တော်တို့က folder လေးစောက်ပြီးတော့မှရေးတာကောင်းတယ်အဲ့တော့ကိုကြိုက်တဲ့နေရာမှာ folder တစ်ခုစောက်လိုက်ပါเนาะကိုက my computer တွေကเนาะကိုက my computer တွေက C အောက်မှာစောက် D အောက်မှာစောက် E အောက်မှာစောက်ကြိုက်တဲ့နေရာမှာ folder လေးတစ်ခုစောက်လိုက်ပါအဲ့တော့ကျွန်မကတော့ E အောက်မှာစောက်လိုက်မယ် E အောက်က my testy ဆိုတဲ့ folder အောက်မှာစောက်လိုက်မယ်ကိုဘာသာကိုကြိုက်တဲ့နေရာစောက်လို့ရတယ်เนาะအဲ့တော့ကျွန်မကနေပြီးတော့ဒီမှာ folder လေးတစ်ခုစောက်လိုက်မယ်အဲ့တော့ new folder အဲ့တော့ new folder ရဲ့နာမည်ကိုကျွန်မကဘာလို့ပေးလိုက်မလဲဆိုတော့ HTML CSS online lecture လို့ပေးလိုက်မယ်เนาะ HTML CSS online lecture ဆိုတဲ့နာမည်လေးနဲ့ပေးလိုက်တယ် okay เนาะကျွန်မအခုစောက်လိုက်တဲ့ folder ရဲ့နာမည်မှာ s ပါတယ်ကဲဟုတ်ပြီအဲ့ဒါလေးစောက်လို့ပြီးသွားပြီဆိုရင်ကျွန်မဒီကောင်လေးကိုပိတ်လိုက်ပါမယ်အဲ့ဒါဆိုရင်ကျွန်မကုတ်တီရေးအဲ့ထက်မှာပဲသွားရေးမယ်အဲ့တော့ကျမတို့ကအခုလေ့လာမှာကတစ်ခေါက်ပြန်ပြောမယ်เนาะနားရှုပ်သွားမှာဆိုလို့ကျမတို့အခုလေ့လာမှာက website တစ်ခုတည်ဆောက်တဲ့အခါမှာဘလို့ပုံစံလေးပေါ်ခြင်းတယ်လဲဆိုတာမျိုးရေးခြင်းရင် HTML နဲ့ CSS နဲ့ရေးရပါတယ်အဲ့တော့ဘလို့ပုံစံဘလို့အနေထားပေါ်ခြင်းတယ်လဲဆိုတာじゃ HTML နဲ့ရေးပြီးတော့မှအဲ့ဒါလေးကိုပိုတိကျဖို့ပိုလှပဖို့ကြတော့ကျွန်တော်တို့ကဘာနဲ့ရေးလဲ CSS နဲ့ရေးတယ်အဲ့တော့ HTML CSS ကိုကျွန်တော်တို့ကဘာနဲ့ရေးသွားမှာလဲ Sublime Text နဲ့ရေးသွားမှာဒါကြောင့်မလို့ကျွန်တော်တို့ခုန Sublime Text ကို download ချလိုက်တယ် set ထဲကို install လုပ်လိုက်တယ်ပြီးလို့ရှိရင်ကျမတို့ကုတ်ရေးတဲ့ဟာတွေသိမ်းဖို့ရအတွက် folder လေးတစ်ခုစောက်လိုက်တယ်ကိုဘာသာကိုကြိုက်တဲ့နေရာမှာစောက်ပါကြိုက်တဲ့နာမည်ပေးပါကဲဟုတ်ပြီအဲ့ဒါဆိုကျမတို့ခုန sublime text လေး install လုပ်ပြီးသွားပြီဆိုတော့ကဲကျမတို့ sublime text လေးဖွင့်ကြည့်မယ်အဲ့တော့ဒီမှာ sublime text install လုပ်တဲ့ကောင်လေးပေါ်လာပြီအဲ့ဒါလေးကိုဖွင့်လိုက်မယ်အဲ့တော့အဲ့ဒါလေးကိုဖွင့်လိုက်ပြီးရင်ကျမခုနကစောက်ခဲ့တဲ့ folder လေးကိုရေးချင်တာကိုအဲ့တော့ခုနကစောက်ခဲ့တဲ့ folder လေးကိုဖွင့်လိုက်မယ်ဆို file ထဲကနေ open folder เนาะ folder တစ်ခု open folder တစ်ခုဖွင့်လိုက်မယ်folder လေးကိုတော့ဖွင့်လိုက်မယ်ဖွင့်လိုက်တော့ကျွန်မဘယ်မှာ folder ရှိလဲဆိုတဲ့အခါကျကျွန်မစောက်ခဲ့တဲ့နေရာပေါ့ဒါကတော့ကိုတယောက်နဲ့တယောက်စောက်တဲ့နေရာမတူဘူးပေါ့လေအဲ့ဒီနေရာကိုသွားပြီးရွေးလိုက်เนาะအဲ့တော့ကျွန်မအဲ့ folder လေးကိုဖွင့်လိုက်တယ်အဲ့တော့ဒီမှာ folder လေးပေါ်လာဒါဆို HTML စရေးလို့ရပါပြီအဲ့တော့ HTML တခုကိုစရေးမယ်ဆိုရင် HTML ရဲ့ tag ဆိုတာလေးသိဖို့လိုတယ် HTML ရဲ့ tag လေးတွေကိုရေးချင်တယ်ဆိုရင်တော့ဒီလို less than greater than ပေါ့เนาะအဲ့လိုကြားထဲမှာရေးတယ်အဲ့တော့ကျွန်တော်တို့ဒီကောင်လေးဆိုရင်ဒါဘာလို့ခေါ်လဲဆိုတော့ HTML tag လို့ခေါ်ပါတယ်ဒီအောက်ကကောင်ဆိုရင် head tag ပေါ့ကျွန်တော်တို့အဲ့ဒါဆိုရင်ဒီကောင်က head tag ဒီကောင်က title tag ဒီကောင်က body tag ဒီကောင်က h1 tag ဒီကောင်က h6 tag ဒါက p tag ဒါကHR tag ဒါက BR tag ဒီလိုခေါ်တယ်เนาะအဲ့တော့ HTML မှာဆိုလို့ရှိရင်ဒီရှေ့ကရေးတဲ့ကောင်လေးကိုအဖွင့် tag လို့ခေါ်ပြီးနောက်က slash လေးနဲ့ရေးတဲ့ကောင်လေးကိုအပိတ် tag လို့ခေါ်တယ်ဒါဆိုရင် head အဖွင့် tag head အပိတ် tag အဲ့တော့ title အဖွင့် tag title အပိတ် tag body အဖွင့် tag body အပိတ် tag h1 အဖွင့် tag h1 အပိတ် tag h6 အဖွင့် tag h6 အပိတ် tag p အဖွင့် tag p အပိတ် tag အဲ့တော့အဲ့လိုအဖွင့် tag နဲ့အပိတ် tag နဲ့ရှိတဲ့tag လေးတွေကိုကျွန်တော်တို့က pair tag PAIR pair tag လို့ခေါ်တယ်ဘာလို့ဆိုစုံတွဲ tag လေးတွေအဖွင့် tag ရှိတယ်အပိတ် tag ရှိတယ်အဲ့တော့တို့ဒီ pair tag လို့ခေါ်တယ်စုံတွဲ tag လေးတွေအဲ့ဒီ HR ကြားလို့ရှိရင်ကျတော့အဖွင့်ပဲရှိတယ်အပိတ်မရှိဘူး BR ကြားလို့ရှိရင်အဖွင့်ပဲရှိတယ်အပိတ်မရှိဘူးအဲ့တော့တို့နှစ်ခုကကျတော့ pair tag မဟုတ်ဘူးကဲဟုတ်ပြီအဲ့ဒါဆိုကျွန်မ tag လေးတွေရဲ့အကြောင်းရှင်းပြမယ်နော်အဲ့တော့ကျွန်မဒီမှာ file define စောက်ချင်တယ် file define စောက်ချင်တော့ဒီ folder ထဲမှာနော်ကျမရဲ့ဒီ PowerPoint slide 1လေးအတွက်လုပ်ချင်တာကို lesson 1အတွက် lesson 0ပေါ့ဒီကျမတော့0ကစားတယ်အဲ့တော့ lesson 0အတွက်စမ်းချင်တာဖြစ်တဲ့အတွက်ဒီထဲမှာ folder လေးနောက်တစ်ခုထပ်ဆောက်လိုက်မယ်ကျမက lesson 0ဆိုရင် folder တစ်ခုဆောက်မယ် lesson 1ဆိုလို့ရှိရင်နောက်ထပ် folder တစ်ခုဆောက်မယ်ပေါ့နော်အဲ့လိုပုံစံမျိုးလုပ်မယ်အခုဒီမှာကျမလုပ်မှာကဒီကောင်လေးကိုဒီကောင်လေးက0ပေါ့လေ introduction to HTML အတွက်ကျမ folder လေးတစ်ခုဆောက်လိုက်မယ်အဲ့တော့ဒီမှာ new folder အဲ့တော့ lesson 0လို့ပေးလိုက်ရကိုယ့်ကိုကြိုက်တဲ့နာမည်ပေးပါကျွန်မတို့ဒီမှာ lecture ပေးတဲ့ဟာမလို့ဒီကောင်လေးကိုဘာလို့နာမည်ပေးလိုက်တော့ lecture 0ဆိုတဲ့ folder လေးတစ်ခုစောက်လိုက်တယ်အဲ့ဒီ lecture 0ဆိုတဲ့ folder လေးထဲမှာမှကျွန်မရဲ့ဒီ PowerPoint အတွက်သင်ခန်းစာတွေအားလုံးအဲ့ထဲမှာဆန်းသွားမယ်နော်အဲ့တော့ file လေးတစ် file စောက်လိုက်ပါမယ်ဟုတ်ပြီ file လေးတစ် file စောက်ချင်တယ်အဲ့တော့ဒီ lecture 0ထဲမှာ file တစ် file စောက်ချင်တာဖြစ်တဲ့အတွက် lecture 0ပေါ်မှာ right click ထောက်ပြီးပါအောင်ရေးလိုက်မယ် new file အဲ့တော့ file လေးတစ် file ပွင့်လာပြီအဲ့ဒီ file လေးကိုကျွန်မအရင်သိမ်းလိုက်မယ်အရင်သိမ်းနေတယ်ဆိုလို့ရှိရင် control နဲ့ s နဲ့တွဲနှိပ်လိုက်လေ keyboard ပေါ်ကနေအဲ့တော့ control ရဲ့ s ရဲ့နှိပ်လိုက်အဲ့ဒါဆို तू ကဘာနာမည်နဲ့သိမ်းပါလဲတဲ့နာမည်လေးရိုက်ထည့်ပါဆိုတော့ကျွန်မပထမဦးဆုံးစမ်းတဲ့ဟာမလို့ test 1လို့ပေးလိုက်တယ်နောက်အခုကျွန်မတို့ရေးချင်တာဘာကိုရေးချင်တာလဲ HTML ကိုရေးချင်တာအဲ့ဆိုနောက်ကနေဘာနဲ့သိမ်းရလဲဆိုတော့ .html ဟုတ်ပြီနော်အဲ့တော့ရှေ့က file ရဲ့နာမည်ကိုဘာလို့ပေးလိုက်တော့ test 1ပြီးရင်ကျွန်တော်တို့ရေးချင်တာလဲ HTML အားကြောင့်မလို့test1.html ဆိုပြီးသိမ်းလိုက်တယ်
အဲ့တော့ HTML တခုကိုရေးချင်တယ်ဆိုရင်ကျမတို့ကဘာလုပ်ရလဲဆိုတော့ HTML အဖွင့်တက်နဲ့ဟုတ်ပြီနော် HTML အပိတ်တက်ရဲ့ကြားထဲမှာရေးရပါတယ်အဲ့တော့ HTML အဖွင့်တက်ရှိမယ်အပိတ်တက်ရှိမယ်နော် HTML အဖွင့်တက်ရှိမယ်အပိတ်တက်ရှိမယ်အဲ့ဒီထဲမှာလူတွေလိုပဲခေါင်းပိုင်းရှိမယ်ကိုယ်ပိုင်းရှိမယ်ခေါင်းပိုင်းကိုရေးချင်တယ်ဆိုရင်ကျမတို့က head tag အဖွင့်တက်လာမယ်အပိတ်တက်လာမယ်ဒါက head ခေါင်းပိုင်းဟုတ်ပြီနော်ခေါင်းပိုင်းအဲ့ဒီခေါင်းပိုင်းပြီးရင်အောက်မှာကိုယ်ပိုင်းလာမှာဆိုတော့ဒီမှာဘာလာမလဲဆိုတော့ body အဖွင့်တက်လာမယ် body အပိတ်တက်လာမယ်ဒါပဲအဲ့တော့ HTML တခုကိုရေးချင်တယ်ဆိုရင်ကျမတို့ကဘာလုပ်ရမှာလဲ HTML အဖွင့်တက်နဲ့ HTML အပိတ်တက်ကြားထဲမှာရေးရပါမယ်ပြီးလို့ရှိရင်ကြားလို့ရှိရင်ခေါင်းပိုင်းရှိမယ်ကိုယ်ပိုင်းရှိမယ်ခေါင်းပိုင်းကိုရေးချင်ဘာနဲ့ရေးမလို့ head နဲ့ရေးပြီးတော့မှကိုယ်ပိုင်းကိုရေးချင်ဘာတက်ခဲရေးမှာလဲ body တက်ခဲရေးမှာဟုတ်ပြီအဲ့တော့ဒီကောင်လေးကိုသိချင်တယ်ဆိုရင်ထုံးစံတိုင်းခုနကလို control ရဲ့ s ရဲ့နှိပ်ပြီးသိလိုက်မယ်အဲ့တော့ဒီကောင်လေးကို run လိုက်ရင်ဘယ်လိုပေါ်မလဲဆိုတာ run ကြည့်ချင်တယ်ဆိုလို့ရှိရင် heady ပေါ်မှာ right click ထောက် right click နှိပ်လိုက် right click mouse ရဲ့ right click နှိပ်လိုက်ပြီးသွားလို့ရှိရင် open in browser နဲ့ဖွင့်လိုက်လို့ရှိရင်ကျမတို့ဒီမှာဘာပေါ်လာလဲဆိုတဲ့အခါကျတော့ဒီလိုပုံစံလေးပေါ်လာတယ်ဒီလိုပုံစံလေးပေါ်လာတော့ကျမသိစေချင်တာတခုကဒါလေးကိုရှင်းပြမယ်အဲ့တော့ကျမသိစေချင်တာတခုကဒီမှာဆိုလို့ရှိရင်ဟုတ်လားဒါ minimize တို့ဟုတ်လားဒီကောင်က restore နဲ့ maximize တို့ဒီနေရာမှာချက်ချက်ကလေးနဲ့ပိတ်တဲ့ close တို့အဲ့ဒီ button လေး၃ခုပါတယ်ဘာတန်းကိုကျမတို့ကဘာလို့ခေါ်လဲဆိုရင် title bar လို့ခေါ်တယ်ဟုတ်ပြီနော် title bar လို့ခေါ်တယ်အဲ့ဒီ title bar ရဲ့ဒီနေရာမှာပေါ်နေတဲ့စာသားလေးကိုကျမတို့ကဘာလို့ခေါ်လဲဆိုရင် title လို့ခေါ်တယ်အဲ့တော့ဒီနေရာမှာကျမကပေါ်ခြင်းတဲ့စာလေးရှိရင်ဘယ်ထဲမှာရေးရမလဲ title tag ထဲမှာရေးရမယ်နောက်တစ်ခုကကျတော့ကျမတို့ဒီမှာဒီအဖြူရောင် area လေးအဲ့ဒီနေရာကနေစတယ်အဖြူရောင် area လေးအဲ့ဒီအဖြူရောင် area အဲ့ဒီကနေစပြီးတော့အဲ့ဒီအဖြူရောင် area ဒီအောက်ခြေအထိပေါ့နော်အဲ့ဒါကြီးတစ်ခုလုံးကိုကျတော့ကျမတို့ကဘာလို့ခေါ်လဲဆိုရင် body လို့ခေါ်ပါတယ်အဲ့တော့အဲ့ဒီအဖြူရောင် area ကြီးထဲမှာပေါ်ခြင်းတဲ့စာမှန်သမျှကိုဗါတဲ့ရေးရမှာ body တဲ့ရေးရမှာအဲ့ဒီအဖြူရောင် area ကြီးရဲ့ဒီအပေါ်ပိုင်းကိုကျတော့ကျမတို့ကဘာလို့ခေါ်လဲဆိုရင် head bar အဲ့ဒီ head bar မှာဒီနေရာမှာပေါ်ခြင်းတဲ့စာသားလေးဆိုဗါနဲ့ရေးရမှာလဲ title ကျမနမူနာဆက်ပြမယ်ဒီမှာကြည့်အဲ့တော့ဒီအပေါ်ကဒီအပိုင်းကြီးကကျတော့ head bar ဒီအောက်ကဖြူအောင် area နဲ့အပိုင်းကြီးကကျတော့ body အဲ့ဒါဟိုမှာကျမက head ထဲမှာခေါင်းစဉ်လေးပေါ်ခြင်းတော့ဘာ tag နဲ့ရေးမလဲ title tag နဲ့เนาะအဲ့တော့ my first html လို့ပေးလိုက်မယ်ကဲဟုတ်ပြီအဲ့ဒါဆိုရင်ကျမဒီကောင်လေးကိုပြန်ပြီးတော့သွားပြီး refresh လုပ်ကြည့်လိုက်မယ်ဒီမှာဘာပေါ်လာလဲ my first html လို့ပေါ်လာတယ်အဲ့တော့ဒီ button လေး၃ခုပါတယ်ဗါတဲ့အောင်ကျမတို့ကဘာလို့ခေါ်လဲ title bar အဲ့ဒီ title bar မှာပေါ်တဲ့စာသားလေးကိုဘာလို့ခေါ်လဲ title လို့ခေါ်တယ်အဲ့ဒီ title ဒီခေါင်းပိုင်းမှာပေါ်နေတာဖြစ်တဲ့အတွက်ဗါတဲ့ဖွင့်ပိတ်ထဲမှာရေးတော့ head တဲ့ဖွင့်ပိတ်ထဲမှာရေးတယ်အဲ့ဒါဆိုရင်အဲ့ဒီကျမရဲ့ဒီအဖြူအောင် area ကြီးထဲမှာပေါ်နေတယ်ဆိုရင်အဲ့ဒါဘယ်တဲ့ရေးရမှာလဲ body ထဲမှာရေးရမှာအဲ့တော့ body ထဲမှာသွားမယ် body ထဲမှာသွားပြီးတော့ hello welcome from HTML CSS HTML CSS ကနေကြိုးစိုးပါတယ်ဆိုပြီးရေးလိုက်တယ် Control S ရေးပြီးတာနဲ့သိမ်းရမယ်ပြီးရင်ဒီမှာ run ပြရှိတော့ refresh သွားလုပ်လိုက်မယ်အဲ့တော့ဒီနေရာမှာ hello welcome from HTML CSS ဆိုပြီးပေါ်လာတယ်ဘာလို့ဆို body ထဲမှာရေးတာမလို့ဟုတ်ပြီနော်အဲ့ဆိုကျွန်မနမူနာပြန်ပြောပြမယ်ဒါလေးကိုမှတ်မိအောင်တစ်ခေါက်ပြန်ပြောပြမယ်အဲ့တော့ HTML ကိုရေးချင်တယ်ဆိုရင်ဘာလုပ်မလဲ HTML အဖွင့်sorryခဏလေး HTML ကိုရေးချင်တယ်ဆို HTML အဖွင့်တက်လာမယ် HTML ဘာလာမလဲအပိတ်တက်လာမယ်အဲ့ဒီ HTML အဖွင့်တဲ့တက်ထဲမှာခေါင်းပိုင်းရှိမယ်ကိုယ်ပိုင်းရှိမယ်ခေါင်းပိုင်းကိုရေးချင်ပါနဲ့ရေးတော့ head tag နဲ့ရေးတယ်နောက်တစ်ခုအဖွင့်ပြီးတာနဲ့အပိတ်တစ်ခါတည်းရေးပါမဟုတ်ရင်မေ့ကြံခဲ့တဲ့ပြဿနာကြီးတက်လွန်းလို့နော်အဲ့တော့ကိုယ်ပိုင်းကိုရေးမယ်ဆိုရင်ဘာတက်ခဲရေးမယ်လဲ body အဖွင့် tag နဲ့ body အပိတ်တက်ကြားထဲမှာရေးမယ်အဲ့ဒီ head ထဲမှာကျမခေါင်းစဉ်လေးပေါ်ချင်တော့ဘာနဲ့ရေးမလဲ title နဲ့ကိုယ့်အကူပေါ်ချင်တာက my first HTML ဒီလိုလေးပေါ်ချင်တယ်เนาะ my first HTML လို့ပေါ်ချင်တယ် my first HTML လို့ပေါ်ချင်ပြီး body ထဲမှာကျတော့ဘာပေါ်ချင်လဲ hello welcome to HTML CSS ဒီလိုလေးပေါ်ချင်တယ်ဟုတ်ပြီဒီလိုလေးပေါ်ချင်တယ်အဲ့တော့လိုလေးပေါ်ချင်တော့ကျွန်မရေးပြီးဘာလုပ်ရမလဲ Control S သိမ်းမယ်သိမ်းပြီးတော့ဒီကောင်လေးကိုထပ် run ချင်တယ်ဆိုရင် open in browser နဲ့ run လိုက်လို့ရတယ်အဲ့ဒါဆိုဒီလိုလေးပေါ်လာလိမ့်မယ်အဲ့ဒါဆိုရင်ဒါရလိမ့်မယ်နဲ့တူပါတယ်ကဲဒီထိရပြီဆိုကျွန်တော်တို့ဆက်သွားကြည့်မယ်HTML tag လေးတွေဆက်သွားကြည့်မယ်ဆိုရင်အခုကျွန်မပြောပြီးသွားပြီ HTML ကိုရေးချင်ရင် HTML ဖွင့်တက်နဲ့ပိတ်တဲ့ကြားထဲမှာရေးရပါတယ်ခေါင်းစဉ်ကိုရေးချင်ရင်ခေါင်းပိုင်းကိုရေးချင်ရင် head ထဲမှာရေးရပါတယ် title bar မှာပေါ်ချင်တယ်ဆိုရင် title tag ထဲမှာရေးရပါတယ်ဟုတ်လားအောက်က area ထဲမှာပေါ်ချင်တယ်ဆိုရင် body tag ထဲရေးရတယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဆက်သွားမှာက H1
H1 ဆိုတာဘာပြောလဲဆိုတော့ heady 1 heady header ဆိုတာဘာကိုပြောလဲဆိုတော့ခေါင်းစဉ်ကိုပြောတယ်အဲ့တော့ခေါင်းစဉ်လေးတွေတက်ချင်ရင်ဘာနဲ့ရေးလဲဆိုတော့ H နဲ့ရေးပါတယ်ကဲဟုတ်ပြီအဲ့တော့ H1 ကနေပြီးတော့သူကဘယ်တိရှိတော့ရှိတော့ H6 တိရှိတယ်ဆိုလိုတာ H1 တက်ရှိတယ် H2 တက်ရှိတယ် H3 တက်ရှိတယ် H4 H5 H6 တိရှိတယ်အဲ့တော့အဲ့ဒါလေးကိုကျွန်မမြင်အောင်ရှင်းပြမယ်ဥမာအဖြစ်ကျွန်မနေပြီးတော့ heady body ထဲမှာစာကြောင်းလေး၃ကြောင်းပေါ်ကျင်တယ်ပထမတစ်ကြောင်းပေါ်ကျင်တာ hello အဲ့တော့နောက်တစ်ကြောင်းဆင်းကျင်တော့ enter call နော် welcome to HTML ပြီးတော့အောက်တစ်ကြောင်းဆင်းကျင်တယ်နောက်ထပ်ဘာပေါ်ကျင်လဲဆိုတော့ welcome to CSS အဲ့တော့ကျွန်မစာကြောင်းဘယ်နှကြောင်းပေါ်ကျင်တာလဲ၃ကြောင်းပေါ်ကျင်တယ် hello ကတစ်ကြောင်းနော်အဲ့တော့ကျွန်မပေါ်ကျင်တာက hello ကတစ်ကြောင်း welcome to HTML ကတစ်ကြောင်း welcome to CSS ကတစ်ကြောင်း၃ကြောင်းပေါ်ကျင်တယ်၃ကြောင်းပေါ်ကျင်တော့ကျွန်မ၃ကြောင်းရေးလိုက်တယ်သွားပြီးတော့ run ကြည့်လိုက်မယ်ဘယ်နှခုပဲပေါ်တော့တစ်ကြောင်းလေးပဲပေါ်တယ်ဘာလို့ဆို HTML ဒီကျမတို့ keyboard ပေါ်က enter လေးခောက်လိုက်တာကို तू မသိဘူးเนาะ enter ဆိုတာအလုပ်ကို तू မသိဘူးအဲ့တော့ကျမတို့အောက်တစ်ကြောင်းဆင်းရေးလဲ तू ကဘာလုပ်မှာပဲတော့အောက်တစ်ကြောင်းဆင်းရေးလဲ तू ကတော့တစ်ကြောင်းလေးပဲပုံမှာပဲအဲ့ဒါဆိုရင်ကျမဒီမှာနမူနာဆက်ပြမယ်အဲ့တော့ heady welcome to HTML ဆိုတာလေးကိုကျမဘယ်တဲ့ထည့်ရေးလိုက်တော့ H1 နဲ့ကိုထည့်ရေးလိုက်ပါတယ်အဲ့တော့ဒီမှာ H1 အဖွင့် tag နဲ့ဘယ်တဲ့ကိုထည့်ရေးတော့ H1 အပိတ် tag ဟုတ်ပြီเนาะပေါ်ခြင်းတဲ့စာလေးကိုအဖွင့် tag နဲ့အပိတ် tag ရဲ့ကြားထဲမှာ welcome to HTML ဆိုတဲ့စာလေးကိုထည့်ရေးလိုက်တယ်အဲ့တော့ကျွန်မ refresh သွားလုပ်ကြည့်လိုက်မယ် refresh သွားလုပ်ကြည့်လိုက်ဒီမှာကြည့်လိုက် welcome to HTML ဆိုတာဒီမဲထူပြီးတော့ကြီးသွားတယ်ဘာလို့အဲ့လိုဖြစ်သွားတာလဲဆိုတော့ကျမတို့က H1 ဆိုတာဒီပါတော့ heady H1 tag နဲ့ရေးတယ်ဆိုသူ့ရဲ့ထူခြားချက်ဒီကြီးမယ်မဲမယ်ထူမယ်ဒါအပြင်နောက်ထပ်ထူခြားချက်ရှိသေးတယ်နောက်ထပ်ထူခြားချက်ကဘာလဲနောက်ထပ်ထူခြားချက်ကကြတော့အပေါ်ကနေပြီးသူ့ဘာသာသူ auto အောက်တစ်ကြောင်းသီးသန့်ဆင်းပေးတယ်ဟုတ်တယ်နော်ပြီးတော့ကျတော့ဒီအောက်ကပြီးလို့ရှိရင်လဲသူပြီးတာနဲ့နောက်တစ်ခုဒီအောက်တစ်ကြောင်းမှာပေါ်တယ်ဆိုလိုတာသူဒီသီးသန့်တစ်ကြောင်းနေရာယူတယ်အဲ့တော့ H1 ရဲ့ထူခြားချက်ဒီဘာဖြစ်မလဲမဲတယ်နောက်တစ်ခုကသူ့ရဲ့ထူခြားချက်ဒီထူတယ်စလုံးဆိုင်ပါဖြစ်မလဲကြီးတယ်ပြီးလို့ရှိရင်နောက်ထပ်ထူးခြားချက်ဒီဘာလို့တော့တကြောင်သီးသန့်နေရာယူတယ်မှန်တယ်လေကျမတို့ခေါင်းစဉ်ဆိုတာဒီဘယ်တော့မှရောမပေါ်ဘူးเนาะအဲ့တော့တကြောင်သီးသန့်နေရာယူတယ်ဒါသူ့ရဲ့ heady ရဲ့ထူးခြားချက်ပဲ heady ရဲ့ထူးခြားချက်ဒီစလုံးကမဲသွားမယ်စလုံးကထူသွားမယ်စလုံးဆိုင်ကကြီးသွားမယ်ဒါအပြင်ကိုတခြားဟာတွေနဲ့ဘယ်တော့မှပေါင်းမပေါ်ဘူးသူဘာသာသူသီးသန့်တကြောင်ယူတယ်အပေါ်မှာစာရှိရင်လည်းအပေါ်ကကောင်ရဲ့နောက်တကြောင်မှယူမယ်အောက်ကစာရှိရင်လည်းအောက်ကကောင်နဲ့သီးသန့်တစ်ချောင်းမှနေရာယူမယ်အဲ့ဒါသူ့ရဲ့ထူးခြားချက်ပါဒါ H1 အဲ့တော့ကျမတို့ HTML ဒီပုံအဲ့တော့ H1 ရဲ့ထူးခြားချက်ကိုရမယ်ထင်တယ်အဲ့ဒါဆို H1 ရဲ့ထူးခြားချက်ကိုရပြီဆိုလို့ရှိရင်ကျမကဒီမှာစမ်းပြမယ်အဲ့တော့ H1 လေးနဲ့ရေးလိုက်တယ် welcome to HTML ကနေကြိုဆိုပါတယ်ဆိုပြီးရေးလိုက်တယ်ကဲဟုတ်ပြီအဲ့ဒါဆိုရင်ကျမ H1 ကနေပဲထိရှိမှာတော့H6 ထိရှိမှာသူတို့ဘာကွာမလဲသူတို့ဒီခေါင်းစဉ်လေးတွေဖြစ်တဲ့အတွက်မဲတယ်ထူတယ်ကြီးတယ်သီးသန့်တစ်ချောင်းနေရာယူတယ်ဒီလုတ်တွေလုတ်ပြီးသွားမှာပဲအဲ့တော့ဒီလုတ်တွေလုတ်တာချင်းတူတူဘာကွာသလဲကျမတို့စမ်းကြည့်မယ်အဲ့တော့ H2 เนาะ H2 နောက်တစ်ခုကျမတို့ဘာစမ်းကြည့်မလဲဆိုတော့ H3 အဲ့တော့ H3 ရှိမယ်နောက်ထပ်တစ်ခုကကျတော့ဘာရှိမလဲဆိုတော့ H4 ရှိမယ်ဟုတ်တယ်နော်နောက်တစ်ခုဘာရှိမလဲ H5 tag အဖွင့်တက်နဲ့အပိတ်တက်ကြားထဲမှာပေါ်ကျင်တဲ့စာလေးတွေရေးရပါတယ် H5 ရှိမယ်နောက်တစ်ဆုံးတစ်ခုကတော့ဘာရှိမလဲ H6 အဲ့တော့ဒီကောင်လေးတွေဒီဘာလို့ရှိရင်သုံးတော့ခေါင်းစဉ်တက်ချင်သုံးပါတယ်သူ့ရဲ့ထူးခြားချက်ဒီမဲတယ်ထူတယ်ကြီးတယ်တကြောင်သီးတဲ့နေရာယူတယ်အဲ့တော့ကျွန်မဒီမှာ refresh ဒီမှာလေဒီ refresh လေးကိုနှိပ်ပြီး refresh သွားလုပ်ကြည့်လိုက်မယ်တွေ့လားမဲတယ်ထူတယ်ကြီးတယ်တကြောင်သီးတဲ့စီနေရာယူတယ်ဒါပေမဲ့လည်း H1 ကတော့ size ကြီးဆုံး H2 ကသူ့ထက်တစ် size ငယ်မယ် H3 H4 H5 H6 ကတော့အငယ်ဆုံးအဲ့တော့ကျမတို့က H1 to H6 ကိုဘယ်လိုအခြေအနေမျိုးမှာသုံးလဲဘယ်လိုအခြေအနေမျိုးမှာသုံးသလဲဆိုတဲ့အခါကျတော့ခေါင်းစဉ်လေးတွေတက်ချင်တဲ့အခါမှာသုံးပါတယ်เนาะအဲ့တော့ခေါင်းစဉ်လေးတွေတက်ချင်တဲ့အခါမှာ H1 to H6 အဲ့ဒီကောင်ကိုသုံးလို့ရတယ်အဲ့တော့ဘယ်လိုကွာလဲသူ့ရဲ့ site လေးတွေကွာတာပေါ့ကိုလိုချင်တဲ့ site နဲ့လုပ်လို့ရတယ်အဲ့ဒါဆိုရင်ကျမအခုပြောပြီးသွားတဲ့ tag လေးတွေက HTML တခုကိုရေးချင်တယ်ဆိုရင် HTML ဖွင့် tag နဲ့ပိတ်တဲ့ခြားထဲမှာရေးရတယ်ခေါင်းပိုင်းရှိမယ်ကိုယ်ပိုင်းရှိမယ်ခေါင်းပိုင်းကိုရေးချင် header ဖွင့် tag နဲ့header ဖွင့်ပိတ်ခြားထဲမှာရေးရတယ်ကိုယ်ပိုင်းကိုရေးချင် body ဖွင့် tag နဲ့ပိတ်တဲ့ခြားထဲမှာရေးရတယ်အဲ့ဒီမှာခေါင်းစဉ်လေးတက်ချင်တယ်ဆို title နဲ့ရေးတယ် title ကိုဘယ်ထဲမှာရေးလဲ head ထဲမှာရေးတယ်နောက်တစ်ခုကျွန်မပြောသွားတာကခေါင်းစဉ်တက်ချင်တယ်ဆိုရင်ပါရှိတော့ H1 ကနေ H6 ထိရှိပါတယ်เนาะ H1 ကနေ H6 ထိရှိပါတယ်အဲ့ဒါခေါင်းစဉ်တက်ချင်တဲ့အခါမှာသုံးပါတယ်
H1 ကတော့ site ကပိုကြီးတယ် H6 ကတော့ site ငယ်ဆုံးသူတို့ရဲ့ထူးခြားချက်ဒီဘာဖြစ်လဲထူတယ်မဲတယ်ကြီးတယ်ဟုတ်တယ်နော်နောက်တစ်ခုကကျတော့ဘာဖြစ်လဲသီးသန့်တစ်ကြောင်းနေရပြီပဲကဲဟုတ်ပြီအဲ့တော့နောက်ထပ်တစ်ခုသွားမှာဘာတက်လဲဆို paragraph တက်အဲ့တော့နောက်ထပ် define ဆောက်ချင်တော့ကျွန်မ define လေးကိုဒီချက်ချိတ်တက်လေးနှိပ်ပြီးပိတ်လိုက်မယ်အဲ့တော့ဒီ lecture 0အတွက်ပဲနောက်ထပ် define ဆောက်ချင်တာဖြစ်တဲ့အတွက်အဲ့ဒီ lecture 0လေးပေါ်မှာ right click ထောက်မယ် new file define ယူလိုက်ပါမယ်အဲ့ဒီ file လေးကိုသိရင်တော့ဘာလို့နှိပ်မလဲ control s ကိုနှိပ်လိုက်မယ်နှိပ်လိုက်ပြီးတော့ဒီမှာကျွန်မရေးမှာက test2 ပေါ့ test2 နော် test2 ဘာလုပ်လိုက်မလို့ html.html အဲ့ဒီမှာကျွန်မကခုနကပထမတစ်ဖိုင်ဖြစ်တဲ့အတွက်နားမလည်မှာဆိုတဲ့အတွက်ပထမတစ်ဖိုင်မှာကိုဘာသာကိုမရေးတတ်မှာဆိုတဲ့အတွက် html ကျွန်မရေးပြတယ် head ကျွန်မရေးပြတယ် body ကျွန်မရေးပြတယ်ဒါပေမဲ့လည်းလို့ဒီ sub လိုက်တက်မှာက html h လို့ရိုက်ထည့်လိုက်ဒီမှာဘာပေါ်လာလဲ html ပေါ်လာတယ် enter ခောက်ပြီးကျွေးလိုက်သူကသူ auto ရေးပေးသွားတယ် html အဖွင့်တက်လာမယ်ဘာလာမလဲ html ပိတ်တယ်သူကသူရေးပေးတယ် head အဖွင့်တက်လာမယ် head ပိတ်တက်လာမယ်သူကသူရေးပေးတယ်အထဲထဲမှာဘာတော့ထည့်ပေးတာလဲတိုက်တယ် body အဖွင့်တက် body ပိတ်တယ်သူကသူ auto ရေးပေးထားတယ်နော်ဘာလို့ auto ရေးပေးသွားတာလဲဆိုကျမတို့ကအရင်ဆုံး file define စောက်ကြရဘာနဲ့သိမ်းလိုက်တော့ .html ဆိုတာနဲ့သူက html ကို auto ရေးပေးသွားတယ်အဲဆိုကျမတို့မသိတာအဲ့ဒီအပေါ်ကစာကြောင်းကြီးဟုတ်လား .html ဆိုတဲ့စာကြောင်းကြီးကဘာကိုပြောတာလဲဆိုတော့ html မှာ version တွေရှိပါတယ် html version 5 html 5ပေါ့နော် html 5လို့ပြောတာပေါ့ html 5ကိုသုံးညင်နေဆိုတော့အပေါ်မှာ .html ဆိုတဲ့စာလေးရေးပေးရတယ်အဲ့တော့ကျမတို့ပြောချင်တာတစ်ခုကပြောချင်တာက html ကိုရေးတော့မယ်ဆိုရင်အရင်ဆုံး file define ဆောက်လိုက်ပါအဲ့ဒီ file လေးရဲ့နာမည်ကို .html နဲ့သိမ်းလိုက်ပါပြီးလို့ရှိရင်H ဆိုတာလေးရေးလိုက်ပါအဲဆို HTML ပေါ်လာလိမ့်မယ် enter ခောက်ပြီးရေးလိုက်သူကသူ auto ရေးပြီးသားဖြစ်သွားလိမ့်မယ်အဲ့ဒါဆိုရင်ကျွန်မကဒီမှာ HTML test2 လို့နာမည်ပေးလိုက်မယ် okay အဲ့ဒီရောက်သွားပြီအဲ့ဒီရောက်သွားတော့ကျွန်မကဒီမှာနမူနာဆန်းပြမယ်မန္တလေးရဲ့အကြောင်းရေးခြင်းတယ်မန္တလေးရဲ့အကြောင်းရေးခြင်းတာဖြစ်တဲ့အတွက်ကျွန်မ Google မှာမန္တလေးအကြောင်းလေးရှာကြည့်လိုက်မယ် google.com เนาะဟုတ်ပြီ Google ဝင်လိုက်တယ်မန္တလေးမန္တလေးထဲမှာဒီမှာမန္တလေးအကြောင်းရေးထားတဲ့စာလေးတွေရှိပါတယ်အဲ့ဒီမန္တလေးအကြောင်းရေးထားတဲ့ကျွန်တော်တို့စာပိုက်လေး2ပိုက်လောက်เนาะဒီထဲကနေပြီးတော့စာပိုက်လေး2ပိုက်လောက် copy ကူးမယ်ပထမတစ်ပိုက်ကိုကျွန်မ copy ကူးလိုက်တယ် copy ကူးလိုက်ပြီးတဲ့အခါကျတော့ body ထဲမှာသွားပြီး paste လုပ်လိုက်ပါတယ် enter ခောက်တယ် enter ခောက်ပြီးသွားလို့ရှိရင်ကျွန်မကဘာလုပ်မလဲနောက်ထပ်စာပိုက်တစ်ပိုက်ကိုထပ်ပြီး copy ကူးပါတယ်မန္တလေးရဲ့အကြောင်းเนาะနောက်ထပ်စာပိုက်တစ်ပိုက်ကိုထပ်ပြီး copy ကူးတယ်ဒီမှာသွားပြီးတော့ paste လုပ်လိုက်တယ် okay အဲ့ဒါဆိုကျွန်မချိန်ထားတာစာပိုက်ဘယ်နှပိုက်လဲ2ပိုက်စာပိုက်2ပိုက်ဟုတ်ပြီအဲ့တော့တကောင်လေးကို run ကြည့်လိုက်မယ်ဘယ်နှပိုက်ထဲပဲပေါ်တစ်ပိုက်ထဲပဲပေါ်တယ်ဘာလို့ဆိုကျမတို့ HTML ဒီကျမတို့ enter ခောက်တာကိုသိလားမသိဘူးအဲ့တော့ enter ခောက်တာကိုမသိဘူးအဲ့တော့ enter ခောက်တာကိုမသိတဲ့အခါကျတော့ तू ကဘာဖြစ်လဲတစ်ပိုက်ထဲပဲပေါ်နေတာပေါ့အဲ့တော့ကျမတို့ကမဟုတ်ဘူး2ပိုက်ပေါ်ချင်တာလို့ပြောချင်တယ်ဆိုရင်ဒီမှာဘာလုပ်လို့ရလဲဆိုတော့paragraph tag နဲ့ရေးမယ်အဲ့တော့ paragraph စာပိုက်လေး device စီပေါ်ချင်တယ်ဆို p tag အဖွင့်နဲ့ပိတ်ကြအဲ့တော့ဒီကနေစတဲ့စာပိုက်ဒီမှာဆုံးတယ်လေအဲ့တော့ကျွန်တော်တို့ဒီမှာဘာလုပ်လိုက်မလို့ p tag လေးပြန်ပိတ်လိုက်မယ်အဲ့တော့ဒီကောင်ဒီနောက်ထပ် device ပေါ်ချင်တာဖြစ်တဲ့အတွက်ဒီနောက်ထပ် device ကိုလည်း p tag ထဲရေးလိုက်တယ်အဲ့ဒီနောက်ထပ် device ကိုဒီမှာဘာလုပ်လိုက်တော့ p tag ပြန်ပြီးတော့ပိတ်လိုက်မယ်အဲ့ဒါဆိုရင်ကျွန်တော်တို့စာပိုက်ဘယ်နှပိုက်ယူမှာတော့2ပိုက်အဲ့တော့ control s သိမ်းလိုက်မယ်နော်အဲ့တော့ refresh လုပ်လိုက်တယ်ဒီမှာစာပိုက်ဒီကောင်ကတစ်ပိုက်ဒီကောင်ကတစ်ပိုက်2ပိုက်နေရာယူသွားတယ်ဟာမဟုတ်ဘူးနောက်ထပ်တစ်ပိုက်လောက်ထည့်ချင်သေးတာရပါတယ်နောက်ထပ်တစ်ပိုက်လောက်ထည့်ချင်သေးတယ်အဲ့တော့နောက်ထပ်တစ်ပိုက်ကို copy ကူးလိုက်မယ် copy ကူးလိုက်ပြီးတော့နောက်တစ်ပိုက်ပေါ်ချင်တာဖြစ်တဲ့အတွက်ဘာလုပ်ရမှာလဲ paragraph p tag အဖွင့်တက်လာမယ် p tag အပိတ်တက်လာမယ်ကျွန်တော်တွေ့တယ်နော်အဖွင့်တက်ရေးပြီးတာနဲ့တခါတည်းဘာတန်းရေးတော့အပိတ်တက်ပါတန်းရေးတယ်အဲ့ဒီထဲမှာကျွန်တော်ကနေ paste လုပ်လိုက်မယ် paste လုပ်လိုက်ပြီးသွားလို့ရှိရင်ဟာလား control s သိမ်းလိုက်မယ်သိမ်းပြီးတော့ဒီကောင်လေးကိုသွားပြီးတော့ဒီမှာ refresh ပြန်လုပ်ကြည့်လိုက်မယ်အဲ့ဒါဆိုစာပိုက်9ပိုက်ပေါ်သွားလဲ3ပိုက်ပေါ်သွားတယ်အဲ့တော့စာပိုက်လေးတွေကိုရေးချင်တယ်ဆိုရင်ကျွန်တော်တို့ကဘာနဲ့ရေးလဲ p tag နဲ့ရေးတယ်ဒီစာပိုက်လေးတွေရဲ့အပေါ်မှာမှကျွန်မမန္တလေးဆိုတာလေးကိုခေါင်းစဉ်တက်ချင်တယ်အဲ့တော့ခေါင်းစဉ်ဆိုတော့ h1 to h6 ကိုဘာသာကိုကြိုက်တာနဲ့တက်လို့ရတယ်အဲ့တော့အပေါ်မှာဆိုတော့အပေါ်ကိုတက်ရေးပေါ့အဲ့တော့ကျွန်မကတော့မဲမဲလေးနဲ့ကြီးလေးပေါ်ချင်တာဖြစ်တဲ့အတွက် h1 လေးနဲ့ရေးလိုက်မယ် h1 နဲ့မှာမန္တလေး h1 နဲ့မှာမန္တလေးလို့ရေးလိုက်တယ်အဲ့တော့ဒီမှာသွားပြီး refresh လုပ်ကြည့်လိုက်ရင်အပေါ်မှာခေါင်းစဉ်မန္တလေးရဲ့အကြောင်းအရာစာပိုက်က3ပိုက်အဲ့ဒီမှာမှကျွန်မစိတ်ကူးပေါက်ပြီးတော့ဟုတ်လားစိတ်ကူးပေါက်ပြီးတော့ဘာလုပ်ချင်တာလဲဆိုတဲ့အခါကျတော့စိတ်ကူးပေါက်ပြီးတဲ့အခါကျတော့ဒီပထမစာပိုက်လေးရဲ့အောက်မှာ line တစ် line တားခြင်းနဲ့ဒုတိယစာပိုက်ရဲ့အောက်မှာ line တစ် line တားခြင်းနဲ့တတိယစာပိုက်ရဲ့အောက်မှာ line တစ် line တားခြင်းနဲ့အဲ့လိုတားခြင်းတာ
အဲ့တော့ပထမစာပိုင်းဆိုတော့ဟဲ့မှာ P-Tech ဖွင့်တယ်ဟဲ့ဒီမှာ P-Tech ပြန်ပိတ်တယ်ဒါပထမစာပိုင်းပြီးတာပထမစာပိုင်းရဲ့အောက်မှာ line တားခြင်းတယ်ဆို HR ဒီ line တားတာအဲ့တော့ HR လေးထည့်လိုက်တယ်ကျွန်မဒီမှာသွား run ကြည့်လိုက်တယ်ဒီမှာဘာလို့သွားတော့ line လေးတားသွားတယ်ဟုတ်တယ်နော်အဲ့ဒါဆိုဒုတိယစာပိုင်းရဲ့အောက်မှာလည်းနောက်ထပ် line လေးတားခြင်းတော့ကျွန်မဘာသွားရေးလိုက်တော့ HR သွားရေးလိုက်တယ် refresh လုပ်ကြည့်လိုက်တယ်ဒီမှာနောက်ထပ် line လေးတစ် line တားသွားတယ်အဲ့တော့ကျွန်မပြောချင်တာက HR မှာအပိတ်တဲ့ဘာကြောင့်မရှိတာလဲသဘောပေါက်တော့ပြီနဲ့တူတယ်ဘာလို့ P-Tech မှာအပိတ်တဲ့ရှိတာလဲ P-Tech ဆိုတာဒီ paragraph လေဟုတ်လား paragraph ဆိုတာစာပိုက်ပေါ်ချင်တာအဲ့တော့ပေါ်ချင်တဲ့စာပိုက်ကြီးကိုကျွန်တော်တို့ကပြပေးဖို့လိုတယ်အဲ့တော့ P အဖွင့်တက်နဲ့အပိတ်တက်ရှိမယ်ဘာလို့ဆိုအထဲထဲမှာပေါ်ချင်တဲ့စာပြပေးရမှာမလို့ HR ရဲ့သဘောတရားက line တားတာဆိုတဲ့အတွက်သူဘာသာသူ line တားသွားမှာပဲကျွန်တော်တို့ကဘယ်စာဆိုတဲ့စာကြီးထည့်ပေးနေကြမလို့အဲ့အတွက်သူမှအပိတ်တက်မရှိဘူး H1 ခေါင်းစဉ်ပေါ်ချင်တယ်အဲ့ဆိုဘာခေါင်းစဉ်ပေါ်ချင်တာလဲဆိုတဲ့စာကျမတို့ပြောပေးဖို့လိုတယ်ကျမတို့ပြောပေးဖို့လိုရင်အဖွင့်တက်ရှိမယ်အပိတ်တက်ရှိမယ်ကျမတို့ပြောပေးချင်တဲ့ကောင်ကိုအဖွင့်တက်နဲ့အပိတ်တက်ကြားထဲမှာရေးတယ် paragraph ဆိုရင်လည်းကျမတို့ပေါ်ချင်တဲ့ paragraph လေးကိုအဖွင့်တက်နဲ့အပိတ်တက်ကြားထဲမှာရေးတယ် HR ကကျတော့ line တားတာဖြစ်တဲ့အတွက်ဘယ်စာလို့ပြောစရာမလိုတဲ့အတွက် HR မှာအဖွင့်တက်အပိတ်တက်မရှိဘူးပေါ့အဲ့တော့အပိတ်တက်မရှိရင် HR လို့ပဲရေးလို့ရသလိုအပိတ်ရဲ့သင်္ကေတဒီလို slash လေးထည့်လိုက်လေရပါတယ်တဲ့เนาะနောက်ကနေပြီးတော့ကဲအဲ့တော့ကျွန်တော်တို့သွား refresh လုပ်ကြည့်လိုက်မယ်အပိတ်ထည့်လေဒီတိုင်းပါပဲအဲ့တော့ကျွန်တော်တို့ကဒီအောက်မှာနောက်ထပ် HR လေးတစ်ခုထည့်ချင်တယ်ဆိုတော့ဘာလုပ်မလဲဆိုတော့ HR ဟိုမှာအပိတ်လေးထည့်ပြီးရေးလိုက်ပါမယ် okay အဲ့ဒါဆိုရင်တတိယစာပိုင်းရဲ့အောက်မှာလည်းဒီလိုလေးဖြစ်သွားတယ်ဒါပဲเนาะအကြောင်းအရာကကဲဟုတ်ပြီအဲ့ဒါပြီးသွားတဲ့အခါကျကျွန်မဒီအောက်လေးမှာမှစာလေးရေးချင်တယ်ဆိုကြပါစို့ hello ကတကြောင်เนาะ hello ကတကြောင်နောက်ထပ်တစ်ခုကအောက်မှာပေါ်ချင်တယ်ဆိုတော့အောက်စင်ပေါ်လေเนาะအဲ့တော့ hello ကတကြောင်ရေးလိုက်တယ်နောက်တစ်ခုက welcome to HTML အဲ့ဒါကတကြောင် welcome to CSS ဒီကောင်ကတကြောင်အဲ့တော့ကျွန်မစာကြောင်းဘယ်နှကြောင်ပေါ်ချင်တာတော့3ကြောင်အဲ့တော့ enter ခောက်ပြီးတော့ဘယ်နှကြောင်ရေးလိုက်လဲ3ကြောင်ရေးလိုက်ပါတယ်အဲ့တော့ဒီမှာ refresh လုပ်ကြည့်လိုက်တယ်တကြောင်လည်းပဲပေါ်တယ်ဘာလို့ဆိုကျွန်တော်တို့ enter ခောက်တာဒီ HTML ကမသိဘူးလို့ကျွန်မပြောခဲ့ပြီလားအဲ့ဒါဆိုရင် enter ခောက်ချင်အောက်တကြောင်ဆင်းရင် HTML ဘယ်လိုရေးရလဲဆိုတော့ BR ရဲ့သဘောတရားဒီ enter ပဲเนาะအောက်တကြောင်ဆင်းလိုက်တယ်အဲ့တော့အောက်တကြောင်ဆင်းတယ်လို့ပြောတဲ့အတွက်ဟာအောက်တကြောင်ဆင်းတယ်လို့ကိုပဲလုပ်တာဘယ်စာလို့ပြောစရာမလိုတဲ့အတွက်သူ့မှာလည်းအပိတ်တက်ကမရှိဘူးအဲ့တော့ဒီလိုလေးရေးလိုက်လို့ရတယ်အဲ့တော့ welcome to HTML ပြီးရင်အောက်တကြောင်ဆင်းရင်တော့နောက်ထပ်ပါလာမလဲ BR အဲ့လိုပဲ welcome to CSS ပြီးရင်အောက်တကြောင်ဆင်းရင်တော့နောက်ထပ် BR အောက်တကြောင်ဆင်းတဲ့အလုပ်ပဲလုပ်တာဖြစ်တဲ့အတွက်ဘယ်စာလို့ပြောစရာမလိုတဲ့အတွက်အပိတ်တက်မရှိဘူးအဲ့တော့ဒီမှာ refresh လုပ်ကြည့်လိုက်တယ်ဆိုရင် hello ကတကြောင် welcome to HTML ကတကြောင် welcome to CSS ကတကြောင်အဲ့တော့အခုဒီမှာပြောသွားတဲ့ tag လေးတွေကခေါင်းစဉ်တက်ချင်တယ်ဆို H1 ကနေ H1 ကနေ H6 ထိကိုကြိုက်တာသုံးလို့ရပါတယ်စာပိုက်လေးတွေကိုရေးချင်တယ်ဆိုဘာနဲ့သုံးမလဲ P-Tag paragraph tag နဲ့သုံးပါမယ်နောက်တစ်ခုက line တားချင်တယ်ဆိုဘာနဲ့တားမလဲ HR ဒီ line တားတဲ့အလုပ်လုပ်တာဖြစ်တဲ့အတွက်ကြောင့်မလို့အပိတ်တက်မရှိဘူးနောက်တစ်ခုအောက်တကြောင်ဆင်းချင်တယ် enter ခောက်ချင်တယ်ဆိုကျွန်တော်တို့ဘာနဲ့ရေးလို့ရတယ် BR နဲ့ရေးလို့ရတယ်အဲ့တော့ကျွန်တော်တို့က HTML တခုကိုရေးတော့မယ်ဆိုရင် HTML အဖွင့်တက်အပိတ်တက်เนาะပြီးရင်သူ့ရဲ့ခေါင်းပိုင်းကိုရေးချင် head အဖွင့်တက်အပိတ်တက်အဲ့ဒီ head ထဲမှာမှ title ဘာမှပေါ်ချင်တဲ့စာလေးဆိုရင် title အဖွင့်တက်နဲ့အပိတ်တက်ကြရေးတယ်အောက်ကကိုယ်ပိုင်းကိုရေးချင်တယ်ဆိုရင်တော့ဘာနဲ့ရေးလဲ body ခေါင်းစဉ်တက်ချင်တယ်ဆိုရင်တော့ H1 ကနေ H6 ရှိတယ်သူတို့ရဲ့ထူးခြားချက်ဒီမဲထူမဲစလုံးဆိုင်နည်းနည်းကြီးမဲပြီးတဲ့တစ်ချောင်းပေါ်မယ် paragraph စာပိုက်တစ်ပိုက်ချင်းစီခွဲရေးခြင်း paragraph ကိုသုံးပါတယ်line တားခြင်းနဲ့ဆိုရင် HR အောက်တကြောင်ဆင်းခြင်းနဲ့ဆိုရင် BR အဲ့လိုပုံစံမျိုးနဲ့ရေးပါတယ်နောက်တစ်ခုကတော့ phrase element เนาะ HTML မှာခုနက HTML tag body tag အဲ့ဒါလေးတွေကို tag လို့လည်းခေါ်တယ်เนาะနောက်တစ်မျိုးအနေနဲ့ဘာလို့လဲခေါ်လဲဆိုတော့ element လို့လည်းခေါ်တာပေါ့အဲ့တော့အခုပြောမှာက phrase element လို့ပဲပြောသို့မဟုတ် phrase tag လို့ပဲပြောအဲ့လိုပြောလို့ရတယ်เนาะအဲ့တော့ဒီမှာဆိုလို့ရှိရင်ပထမ B tag အဲ့တော့သူတို့ဘာလို့ phrase လို့ခေါ်တာလဲဆိုတော့ကိုကြိုက်တဲ့စကားစုလေးကိုเนาะကိုကြိုက်တဲ့စကားစုလေးကိုကွဲပြီးတော့လုပ်လို့ရတယ်เนาะကိုကြိုက်တဲ့စကားစုလေးကိုကွဲပြီးတော့လုပ်လို့ရတာမလို့သူတို့ကို phrase element လို့ခေါ်တယ်ဥပမာအနေနဲ့နမူနာစမ်းကြည့်မယ်အဲ့တော့နမူနာစမ်းကြည့်မယ်ဆို Mandalay was founded in ဟုတ်လားဒီစာကြောင်းလေးဒီအဲ့ဒါလေးကိုခုနက phrase element phrase step ဖြစ်တဲ့ B tag ထဲမှာထည့်ရေးကြည့်အောင်တွေ့ရနော် paragraph ထဲမှာရှိတဲ့ဟာပဲဖြစ်ဖြစ်ဘယ်သူထဲမှာရှိတဲ့ဟာဖြစ်ဖြစ်ကိုကြိုက်တဲ့စကားစုလေးကိုဖြတ်ပြီးလုပ်လို့ရတယ်ဒါကြောင့် phrase element
အဲ့တော့ဒီမှာဘာလုပ်လဲဆိုတော့ B အဖွင့် tag ဟုတ်တယ်နော်ဘယ်ထိတော့ key မြင့်တုံးထိအဲ့တော့ key မြင့်တုံးထိဆိုတော့ဒီကနေဒါကိုကြိုက်တဲ့ထိပေါ့နော် key မြင့်တုံးထိကိုလုပ်ချင်လို့လုပ်လိုက်တာအဲ့တော့ဒီမှာအဖွင့် tag လာတယ်အပိတ် tag လာတယ်ဟုတ်ပြီ B tag ထည့်ရေးလိုက်တော့ဘာထူးကြသွားလဲဒါက refresh မလုပ်ခင်အခြေအနေ refresh လုပ်လိုက်တယ်ဘာထူးကြသွားလဲ Mandalay was founded in 1857 by Key Mindong ဆိုတဲ့စာကြောင်းလေးကမဲသွားတယ်အဲ့တော့ B ဆိုတဲ့အဓိပ္ပာယ်ကဘိုးမဲအောင်လုပ်တာပို့ပြီးတော့မဲအောင်ထူအောင်လုပ်ချင်ရင် B ကိုသုံးပါတယ်เนาะနောက်ထပ်တစ်ခုက strong ဟုတ်ပြီ strong ကိုစမ်းကြည့်မယ်ဆိုကြပါစို့ဒါလေး main commercial educational health center အဲ့ဒီဥစ္စာလေးကို strong နဲ့မှထည့်ရေးကြည့်မယ်ဒါကတော့ကိုထည့်ခြင်းတဲ့နေရာထည့်เนาะအဲ့တော့ကိုထည့်ခြင်းတဲ့နေရာထည့်ရေးလို့ရတယ်အဲ့တော့ဒီကောင်လေးကိုဘယ်ထည့်ရေးလိုက်တယ်ဆိုတော့ strong tag ထဲကိုထည့်ရေးလိုက်တယ် control s သိမ်းမယ်ပြီးလို့ရှိရင်ဒီမှာသွားပြီး refresh လုပ်ကြည့်မယ်ဘာဖြစ်သွားလဲမဲသွားတယ်ဟာလားအဲ့တော့ဘာနဲ့အတူတူပဲလဲဘိုးနဲ့ strong နဲ့ကအလုံးလုံးပုံချင်းအတူတူပါပဲเนาะအဲ့တော့ဘိုးရယ် strong ရယ်ဘာဖြစ်သွားအောင်လုပ်တာတော့မဲသွားအောင်လုပ်တာဟုတ်ပြီနောက်တစ်ခုကတော့ပါတယ်တော့ em နဲ့ I နဲ့ဟုတ်ပြီ em နဲ့ I နဲ့အဲ့နှစ်ခုကိုစမ်းကြည့်မယ် capital of ဒီနေရာမှာဟိုပါပေါ့လေရန်ကုန် the new capital of British Burma အဲ့ဒီဟာလေးကို I နဲ့ကိုထည့်ရေးကြည့်မယ်အဲ့တော့ I အဖွင့် tag လာမယ် I အပိတ် tag လာမယ်ဟုတ်ပြီနော် I အဖွင့် tag လာမယ် I အပိတ် tag လာမယ်အဲ့တော့ဒီကောင်လေးကိုသွားပြီး refresh လုပ်ကြည့်လိုက်မယ်အဲ့ဒီစာလေးကဘယ်လိုဖြစ်သွားလဲစောင်းလေးဖြစ်သွားတယ်တွေ့လားခုနဒီနေရာစောင်းလေးဖြစ်သွားတယ် I ဆိုတာ italic စလုံးကိုစောင်းခြင်းတဲ့အခါမှာသုံးတယ်ဟုတ်တယ်နော်နောက်တစ်ခုသုံးလို့ရသေးတာနောက်ထပ်တစ်ခုကဗာလဲ I ပြီးတဲ့အခါကျနောက်ထပ်တစ်ခုကဗာလဲတော့ em ဟုတ်ပြီအဲ့ဒါဆိုတနေရာလောက်သွားပြီးတော့ em လုပ်ကြည့်အောင်final royal Burma final royal capital အဲ့ဒီစာကြောင်းလေးကို em နဲ့အဲ့ဒီစာလေးကို em နဲ့ထည့်ရေးကြည့်မယ်အဲ့တော့ em ဖွင့်တက်လာမယ်ဒီနေရာမှာဘာလုပ်ကြည့်လိုက်မလဲ em အပိတ်တက်လာမယ်အဲ့တော့ Burma ကနေစပြီး capital T အဲ့ဒီစကားလုံးလေးကို em နဲ့ထည့်ရေးလိုက်တယ်ဘယ်လိုဖြစ်သွားမလဲကြည့်ကြည့်အောင် refresh သွားလုပ်ကြည့်လိုက်တယ်ဒီမှာကြည့်လိုက် Burma final royal capital ဆိုတဲ့စာကြောင်းလေးဒီစလုံးဆောင်လေးနဲ့ဖြစ်သွားတယ်အဲ့တော့ကျွန်တော်တို့မှတ်ရမှာတစ်ခုကဘိုးနဲ့ strong နဲ့ကတူပါတယ်မဲတယ် em နဲ့ I နဲ့ကတူပါတယ်စလုံးကိုစောင်းပေးတယ်နောက်တစ်ခုကပါတယ်တော့ small ဟုတ်ပြီ small လေးစမ်းကြည့်မယ် the new royal capital အဲ့စာကြောင်းလေးကို strong နဲ့ထည့်ရေးကြည့်မယ် small နဲ့ထည့်ရေးကြည့်မယ် small အဲ့တော့ဒီထည့်ခြင်းတယ်ပေါ့အဲ့တော့အဲ့ဒါလေးကို small နဲ့ထည့်လိုက်တယ် new royal capital ဟုတ်ပြီ refresh သွားလုပ်ကြည့်လိုက်တယ် new royal capital ဒီမှာကြည့်လိုက်ဒါလေးဘာဖြစ်သွားတခြားစကားလုံးတွေထက်ကိုစကားလုံး size လေးနည်းနည်းလေးသေးသွားတာเนาะအဲ့တော့စကားလုံး size လေးနည်းနည်းလေးသေးခြင်း small ဟုတ်ပြီเนาะထူခြင်းတယ်မဲခြင်းတယ် b သို့မဟုတ် strong ဟုတ်တယ်เนาะစောင်းခြင်းတယ် em သို့မဟုတ် I ဟုတ်လားသေးခြင်းတယ် small နောက်တစ်ခုလာပြီ sub ရယ် sub ရယ် sub ရယ် sub ရဲ့အဓိပ္ပာယ်က subscriptဆိုတာအောက်မှာပေါ်တာအောက်မှာပေါ်နေတာဆို sub ရဲ့အဓိပ္ပာယ်က superscript အပေါ်မှာပေါ်နေတာဥပမာအပြင် H2O လို့ရေးရင်2လေးကိုအောက်မှာပေါ်နေတာမလားအောက်မှာပေါ်ခြင်းဘာတော့ sub အဲ့တော့ကျွန်တော်စမ်းပြမယ်အဲ့တော့ဒီအောက်လေးမှာရေးမယ် H2O H ကတော့ပုံမှန်တိုင်းပေါ်ခြင်းတယ်2လေးကအောက်ချပြီးပေါ်ခြင်းတယ်အောက်ချပြီးပေါ်ခြင်းတာဆိုတော့ဘာတော့ sub ဘယ်လိုအောက်ချပေါ်ခြင်းတာ2အဲ့တော့2လေးတစ်ခုပဲအောက်ဆင်နေတာဖြစ်တဲ့အတွက်2ကို sub အဖွင့်တက်နဲ့ပိတ်တဲ့အတွက်မှာထည့်လိုက်တယ် O အဲဆိုကျွန်တော်တို့သွားပြီးတော့ refresh လုပ်ကြည့်လိုက်မယ်ဒီမှာတွေ့လား H2O sub ထဲမှာထည့်ထားတဲ့2လေးဒီအောက်မှာဆင်းပြီးပေါ်တာအဲ့ဒါပြီးတော့ကျွန်တော်တို့ကအောက်တစ်ကြောင်းဆင်းနေတယ်ဆိုတော့ဒီမှာပါလာမလဲ BR လာမယ်ပြီးရင်ဆိုကြပါစို့ကျွန်မပေါ်နေတာ a square plus y cube x square ဆိုတော့အပေါ်တက်ပေါ်နေတာအပေါ်တက်ပေါ်ကျွန်တော်ပါတော့ SUP square 2လေးပေါ်ခြင်းနဲ့ဟုတ်ပြီပြီးတော့ဘာပေါ်ခြင်းနဲ့ plus ကရိုးရိုးပဲပေါ်ခြင်းနဲ့ပြီးတော့ y cube 3လေးကအပေါ်တက်ပေါ်ခြင်းနဲ့အဲ့တော့ SUP ဒီနေရာမှာ3ကဲဟုတ်ပြီအဲ့တော့ကျွန်မသွားပြီး refresh လုပ်ကြည့်လိုက်မယ် a square plus y cube အဲ့တော့အောက်ဆင်းပေါ်ခြင်း SUP အပေါ်တက်ပေါ်ခြင်း SUP เนาะရမယ်နော်အဲ့ဒီဥစ္စာပြီးသွားတဲ့အခါကျတော့နောက်တစ်ခုက MARK mark ဟုတ်ပြီဒီတတိယပိုင်လေးရဲ့ပထမတစ်ကြောင်းလေးကို mark ထဲကိုထည့်ရေးကြည့်မယ် mark ပထမတစ်ကြောင်းလေးကိုเนาะထည့်ရေးလိုက်မယ်ဟုတ်ပြီထည့်ရေးလိုက်တော့ကျွန်တော်တို့ဒီမှာ refresh လုပ်ကြည့်လိုက်မယ် refresh လုပ်ကြည့်လိုက်ရင်အဲ့ပထမတစ်ကြောင်းလေးက marker pen လေးနဲ့ခြယ်ထားသလို highlight လေးခြယ်ထားသလိုဖြစ်သွားတာအဲ့ဒါ mark เนาะ mark ခြယ်တာပေါ့လေဒါဆိုဒါရလိမ့်မယ်เนาะနောက်တစ်ခုက acronym
နော် acronym လေးကိုစမ်းကြည့်မယ်ဟုတ်ပြီအဲ့တော့ဒီ page မှာများနေဒီ page ကိုပိတ်လိုက်တော့မယ်နောက်ထပ်တစ် file ဆောက်လိုက်မယ်နော်အဲ့တော့နောက်ထပ် file လေးရဲ့နာမည်ကို control s သိမ်းမယ်ဘာလို့သိမ်းမလဲဆိုတော့ test3.html လို့သိမ်းလိုက်တယ်အဲ့တော့ဒီမှာ html title ထဲမှာ phrase element လို့ပေးလိုက်တယ်ကဲဟုတ်ပြီအဲ့ဒါဆိုရင်ကျမတို့ acronym လေးကိုရေးကြည့်မယ် acronym မှာဆိုကြပါစို့ကျမတို့ဟိုမှာထားပါတော့ www ပေါ့ကျမတို့ဟိုမှာ Google ဝင်နေတယ်ဆို www.google.com အဲ့တော့ www ဆိုတာအတူကောက်ဘာရဲ့အတူကောက်လဲဆိုတာပြောချင်တယ်ဆိုရင် title ဘယ်သူရဲ့အတူကောက်လဲဆိုရင် world wide web เนาะဒီကောက်ရဲ့အတူကောက်လို့ပြောချင်တာအဲ့တော့ဒီကောင်လေးကို right click ထောက်ပြီး open browser နဲ့နှိပ်ကြည့်လိုက်မယ် dot tel လေးနဲ့တွေ့လားအဲ့လိုပုံစံမျိုးလေးပေါ်တယ်သွားထောက်ကြည့်လိုက်တာနဲ့ world wide web ဆိုတာလေးပေါ်တယ်နောက်ထပ်တစ်ခုကတော့ code ပေါ့လေเนาะအဲ့တော့ acronym ကတော့သိတယ်เนาะဒါလေးထောက်လိုက်တာနဲ့ဒီလိုလေးပေါ်လာခြင်းတာပေါ့เนาะအတူကောက်လေးပြပြီးတော့ထောက်လိုက်တာနဲ့အရှိစလုံးပေါ်လာခြင်းသုံးတာပေါ့လေအဲ့တော့နောက်ထပ်တစ်ခုကတော့ဗာလဲဆိုရင် code เนาะ code ဒီပေါ့ကျွန်တော်တို့ code ရေးတယ်အဲ့လို code ဒီရေးတဲ့ဟာလေးတွေကိုပေါ်ခြင်းတယ်ပေါ့အဲ့တော့ဘာကွာသွားလဲဆိုတာသိအောင်လို့ကျွန်မတခြားတစ်ခုနဲ့ပေါင်းရေးပြမယ်ဆိုကြပါစို့ဒါပုံမှန်စာသားပေါ့ hello welcome from html ဒါပုံမှန်စာသားအဲ့ဒါပြင်အောက်ကြောင်းဆင်းနေတယ်ပြီးအဲ့ဒါပြီးသွားတော့မှကျွန်မကုတ်လေးတစ်ခုရေးချင်တယ်ဆိုရင်ဥမာကုတ်ပေါ့နော်ကုတ်နဲ့ရေးလိုက်တယ် a equal to b plus c နော် a equal to b plus c ဆိုတဲ့ဥစ္စာလေးကိုကုတ်လေးနဲ့ရေးလိုက်တယ် okay အဲ့ဒီဥစ္စာလေးကိုကျွန်မဒီမှာသွားပြီးတော့ refresh လုပ်ကြည့်လိုက်မယ်လုပ်ကြည့်လိုက်တယ်ဆိုရင်ဒီမှာတွေ့လားအပေါ်မှာ hello welcome from html ဆိုတဲ့စာသားနဲ့ဒါနဲ့တခြားစီပဲကုတ်ဆိုတဲ့အတွက် तू ကမတူညီပဲနဲ့ကုတ်ရေးတဲ့ပုံစံမျိုးလေးသွားပေါ်တာပေါ့နော်အဲ့လိုပုံစံမျိုးပေါ်ခြင်းတယ်ဆိုရင်ကုတ်ကိုသုံးပါတယ်နောက်တစ်ခုကတော့ကုတ်ပြီးတဲ့ခါကျတော့ DFN ပေါ့ DFN ဆိုတဲ့ definition ပေါ့အဓိပ္ပာယ်ကတော့ဥပမာအနေနဲ့ဒီကုတ်ပြီးရင်ဟုတ်ပြီကျွန်မအောက်တစ်ကြောင်းဆင်းကြည့်လိုက်မယ်အောက်တစ်ကြောင်းဆင်းပြီးတော့ပေါ်ခြင်းတယ်ဥပမာထားပါတော့ paragraph လေးနဲ့ရေးလိုက်မယ် paragraph လေးနဲ့ဆိုကြပါစို့software is the Xerox instruction ပေါ့ဒါ software ရဲ့ definition ပေါ့ဒီလိုမျိုးလေးရေးလိုက်တယ်ဒါသူ့ရဲ့ definition လေးရေးလိုက်တယ်အဲ့တော့ဒီကောင်လေးကိုသွားပြီးတော့ run ကြည့်လိုက်မယ်ဒီကောင်လေးကိုသွားပြီး run ကြည့်လိုက်တယ်ဆိုရင်ဒီလိုလေးပေါ်နေတယ်เนาะပုံမှန်ရိုးရိုးစာသားလေးတိုင်းပဲပေါ်နေတယ်အဲ့ဒါဟိုမှာဘယ်သူရဲ့ definition လို့ software ရဲ့ definition အဲ့တော့ definition ကိုရေးချင်တယ်ဆို DFN ပေါ့เนาะအဲ့တော့ဒီနေရာမှာ DFN ဘယ်သူရဲ့ DFN လဲ software ရဲ့ DFN အဲ့တော့ software ကို DFN ဆိုတဲ့အဖွင့်တက်နဲ့ပိတ်တဲ့ကြားထဲမှာထည့်ရေးလိုက်မယ်အဲ့တော့ဒီမှာသွားပြီး refresh လုပ်ကြည့်လိုက်တယ်ဒါလေးကစောင်းလေးနဲ့အဲ့လိုမျိုးသူ့ရဲ့ definition ဆိုတဲ့ပုံစံမျိုးလေးပေါ်လောအောင်ရေးတဲ့အခါမျိုးမှာသုံးပါတယ်နောက်တစ်ခုကတော့ဗာလဲဆိုရင် KBT ဆိုတာ user စီကနေ input keyboard ကနေပြီးတော့ user input ရိုက်ထည့်မဲ့ဟာမျိုးပေါ့เนาะအဲ့လိုပုံစံမျိုးလေးပေါ်ခြင်းတဲ့အခါမှာသုံးပါတယ်ဥမာအနေနဲ့ဆိုရင်ဟုတ်ပြီဥမာအနေနဲ့ဆိုရင်ဆိုကြပါစို့ C အောက်ကprogram file အောက်က subline ဟုတ်ပြီ subline test ဒီလိုမျိုးလေးပေါ့အဲ့တော့ဒီကောင်လေးကိုသွား run ကြည့်လိုက်တော့ဆိုအပေါ်ကစာသားရည်နဲ့မတူတွေ့လားသူကလည်းပုံစံလေးတစ်မျိုးလေးနဲ့ပေါ်တယ်အဲ့လိုမျိုးပေါ်ခြင်းတဲ့အခါမျိုးမှာသုံးတယ်ဒါကတော့ design လေးတွေပေါ့နော်ဘယ်လိုဟာမျိုးဆိုဘယ်လိုဟာပေါ့နော်အဲ့လိုမျိုးလေးတွေပေါ်ခြင်းတဲ့အခါမှာသုံးတယ်အဲ့တော့နောက်တစ်ခုကတော့ SAMP ဆိုတဲ့ဥစ္စာကိုစမ်းမယ်ဆိုတော့ဟုတ်ပြီ SAMP ကိုစမ်းမယ်ဆိုတော့ဒီမှာထားပါတော့right click and choose open in browser ပေါ့ open in browser ဆိုတာလေးကိုရွေးလိုက်ပါပေါ့ right click ထောက်ပြီးတော့အဲ့တော့ဒီကောင်လေးကိုသွားပြီးတော့ refresh လုပ်ကြည့်လိုက်မယ်သူကလည်းတွေ့လားစလုံးပုံစံလေးတစ်မျိုးလေးနဲ့ပေါ်တယ်เนาะအဲ့လိုမျိုးလေးတွေပေါ်ခြင်းတဲ့အခါမှာသုံးတယ်နောက်တစ်ခုက variable ဆိုတာ code လိုပါပဲเนาะအဲ့တော့ code ပုံစံမျိုးလေးနဲ့ခက်ဆင်ဆင်ပေါ်လိုက်မယ်ဥပမာအနေနဲ့နမူနာစမ်းကြည့်အောင်ဥပမာအနေနဲ့နမူနာစမ်းကြည့်မယ်ဆိုရင် var ဆိုတာဒါ variable ပေါ့ပြောရလို့ရှင်သင်္ချာမှာလိုမျိုးမတိကိန်းကျင်ညာတာပေါ့ let ဥပမာထားပါတော့မတိကိန်းတစ်ခုကျင်ညာလိုက်တယ်ans အဲ့လို variable လေးတွေပေါ့ကုတ်တီးပါပဲ
အဲ့တော့ तू ကရေးလိုက်တဲ့အခါမှာတွေ့လား तू ကလည်းပုံစံလေးတစ်မျိုးနဲ့ပေါ်တယ်အဲ့တော့ဒါကတော့အများကသတ်မှတ်ထားတဲ့ standard လေးတွေပေါ်လေနော်အဲ့တော့ပြောချင်တာကပို့ပြီးတော့မဲချင်ဒါလေးတွေကိုဘာလို့ phrase element လို့ခေါ်တာလဲ phrase element လို့ခေါ်တာလဲဆိုတော့ကိုကြိုက်တဲ့စကားလုံးလေးပဲဖြတ်ပြီးတော့လုပ်လို့ရတာဖြစ်တဲ့အတွက်သူတို့ phrase element လို့ခေါ်ပါတယ် paragraph ထဲမှာဖြတ်မလားဟုတ်လားဘယ်ထဲမှာဖြတ်မလဲကိုဖြတ်ချင်တဲ့နေရာလေးမှာကိုပေါ်ချင်တဲ့စကားလုံးလေးကိုပဲဖြတ်ပြီးလုပ်လို့ရတယ်ဒါကြောင့်ဒီကောင်လေးတွေဒီ phrase element အဲ့တော့ပထမတစ်ခု B ကတော့ဘာဖြစ်လဲ B နဲ့ဘယ်သူနဲ့အတူလဲ strong နဲ့အတူတယ်သူကဘာဖြစ်တော့မဲမဲလေးဖြစ်သွားတယ် EM နဲ့ I နဲ့အတူတယ်ဘာဖြစ်သွားလဲ italic စလုံးလေးဘာဖြစ်သွားလဲစောင်းသွားတယ်တခြားပေါ်နေတဲ့စကားလုံးတွေထက်ကို size လေးသိပြီးပေါ်ချင်တယ်ဆိုရင် small ကိုသုံးတယ်เนาะ self secret ကတော့ရှင်းတယ်လေ H2 ကို2လေးကဘယ်မှာပေါ်ချင်တာလဲအောက်မှာပေါ်ချင်တာအောက်မှာပေါ်ချင်တယ်ဆိုရင်sub ကိုသုံးတယ်နောက်တစ်ခုကကျတော့ a square plus y cube square square y cube အဲ့တော့2နဲ့3နဲ့ဒီဘယ်မှာပေါ်ချင်လဲအပေါ်မှာပေါ်ချင်တယ်အဲ့လိုအပေါ်မှာပေါ်ချင်တယ်ဆိုရင် sup နောက်တစ်ခု marker pen လေးနဲ့ခြေလိုက်တယ်လို့မျိုး highlight လေးဖြစ်ချင်တယ်ဆိုရင် mark ဟုတ်တယ်နော်အတူကောက်စကားလုံးလေးတွေဥမာ www ထောက်လိုက်တာနဲ့တင် world wide web ဆိုတဲ့ဥစ္စာမျိုးပေါ်ချင်တယ်အဲ့ဒါဆိုရင်ကျမတို့ကဘာကိုသုံးလဲ acronym ကိုသုံးတယ်နောက်တစ်ခုကကျတော့ code ပုံစံမျိုးပေါ်ချင် code ကိုသုံးလို့ရတယ်အဲ့လိုဟာမျိုးပေါ်ချင် var ကိုသုံးလို့ရတယ်နော် variable ဆိုရင် var ကိုသုံးလို့ရတယ် definition ကိုရေးချင်တယ်ဆိုရင်တော့ definition ရဲ့ခေါင်းစဉ်ဆို dfn ဆိုတဲ့ဟာထဲမှာထည့်ရေးလို့ရတယ် user keyboard ကနေရိုက်ထည့်တဲ့ဟာမျိုးเนาะတီးတဲ့လေးတခြားစကားလုံးတွေနဲ့မတူဒါလေးကတော့ keyboard ကနေရိုက်ထည့်ထားတာဟေးဆိုတာမျိုးပေါ်ခြင်း kpt ပေါ့နောက်တစ်ခုကကျတော့လည်းအဲ့လိုပါပဲ samp ပေါ့အဲ့ဒါမျိုးကိုသုံးတယ်ဒါလေးတွေကိုဘာလို့ခေါ်လဲ phrase element လို့ခေါ်တယ်အဲ့တော့ကျွန်မဒီမှာနှစ်ခုလောက်ပေါ့เนาะအသုံးများတာလေးနောက်ထပ်နှစ်ခုလောက်ထည့်လိုက်မယ် DL ဆိုတာတော့ဖြတ်တာပေါ့เนาะအဲ့တော့ DL ရဲ့နောက်တစ်ခုက underline ပေါ့အောက်ကနေပြီးတော့ line လေးတားခြင်းသုံးတဲ့ underline ရဲ့ဒီနှစ်ခုလေးထည့်ခြင်းတယ်ပေါ့เนาะဒီနှစ်ခုကအသုံးများပါတယ်เนาะအဲ့တော့ဒီရကဘယ်လိုနေရာမျိုးမှာသုံးသလဲเนาะဒီရကိုဘယ်လိုနေရာမျိုးမှာသုံးလဲဆိုတော့ကျွန်မနမူနာပြမယ်ဥပမာအားဖြင့်ဆိုကြပါစို့ကျမတို့ရခင်ရောင်းဈေးပေါ့เนาะရခင်ရောင်းဈေးဆိုလို့ရှိရင်ဆိုကြပါစို့ကျမတို့ပေါ်ချင်တာက O price เนาะ O price ကဆိုကြပါစို့9000ပေါ့ရခင်ရောင်းဈေးက9000အခု promotion ရှိလို့เนาะ promotion ရှိလို့ကျမတို့က short ရောင်းမယ်ပေါ့เนาะ short ရောင်းမယ်ဆိုယခုလက်ရှိပေါက်ဈေးလို့ပြောချင်တော့ current price ပေါ့เนาะ current price က4000ဒီလိုမျိုးဈေးဆိုင်တွေမှာ promotion ချတဲ့အခါမျိုးမှာတိတာစီခြင်းတဲ့အခါကျဟဲ့ဒီ9000ကိုမြင်းလေးနဲ့ဖြတ်လိုက်တယ်အဲ့လိုမြင်းပြက်လေးနဲ့ဆွဲခြင်းတဲ့အခါမှာကျမတို့ကဘာနဲ့ရေးလဲဆိုတော့ GE နဲ့ရေးပါတယ်အဲ့တော့ဒါလေးပုံစံမျိုးလေးပေါ်အောင်ရေးကြည့်မယ်ဒါမျိုးလေးပုံစံမျိုးလေးပေါ်အောင်ရေးကြည့်မယ်ဆိုတော့ကျမတို့ပေါ်ချင်တာက O price เนาะ O price ကိုမှ9000ကိုဖြတ်မြင်းလေးကြားထဲမှာပေါ်ချင်တာဖြစ်တဲ့အတွက် GE အတွင်းမှာ9000ကိုရေးလိုက်ပါမယ်အဲ့ဒါပြီးတော့မှကျမတို့ကအောက်တစ်ချောင်းဆင်းကျင်တော့ BR ပေါ့เนาะဘာရေးခြင်းလဲဆိုရင် current priceအဲ့တော့ current price ကကျမတို့ဘယ်လောက်ပေါ်ခြင်းလဲဆိုရင်4000ပေါ့နော်ပြီးရင်အောက်တစ်ချောင်းဆင်းလိုက်မယ်ကဲဟုတ်ပြီအဲ့တော့ကျမတို့ဒီကောင်လေးကိုသွားပြီးတော့ refresh လုပ်ကြည့်လိုက်မယ် refresh လုပ်ကြည့်လိုက်တယ်ဆိုလို့ရှိရင်ဒီမှာ O price ဆိုပြီး9000ကိုဖြတ်မြင်လေးနဲ့ဖြတ်ထားတာလေးတွေ့ရပါလိမ့်မယ်အဲ့လိုအခြေအနေမျိုးမှာဒီရကိုသုံးပါတယ်နောက်တစ်ခုကတော့ user ကတော့ underline ပေါ့လေနောက်တစ်ခုကျမထပ်ထည့်တာ user underline ဥပမာအနေနဲ့ဆိုကြပါစို့ဒီမှာ h1 လေးနဲ့ဆိုကြပါစို့ welcome to html เนาะ welcome to html ဆိုပြီးရေးလိုက်တယ်အဲ့တော့ဒီမှာသွားပြီး refresh လုပ်ကြည့်လိုက်လို့ရှိရင်အပေါ်မှာ welcome to html လို့ပေါ်လာတယ်အဲ့ဒီစာလေးကိုကျွန်မကနေပြီးတော့အောက်ကနေပြီးတော့ line လေးထားခြင်း underline ဆိုဘာနဲ့ရေးလဲဆိုတော့ u နဲ့ရေးပါတယ်အဲ့တော့ u ဖွင့်တက်နဲ့အပိတ်တက်ကြားထဲမှာရေးလိုက်တယ်เนาะအဲ့တော့ u ဖွင့်တက်နဲ့အပိတ်တက်နဲ့ကြားထဲမှာရေးလိုက်တော့ဒီမှာ refresh လုပ်ကြည့်လိုက်ရင် welcome to html ဆိုတာလေးကို underline တားပြီးသားဖြစ်သွားလိမ့်မယ်เนาะအဲ့တော့ကျမတို့ကဘာဖြစ်လဲဆိုတော့ကိုပေါ့လေဟို line တားခြင်းတဲ့နေရာเนาะဘယ်စကားလုံးလေးမဆို paragraph ထဲမှာရှိတဲ့စကားလုံးမဆိုသူကသူတီးတဲ့ဖြစ်နေတဲ့စကားလုံးမဆို h1 ထဲမှာရှိတဲ့စကားလုံးမဆိုကိုကြိုက်တဲ့ဘယ်စကားလုံးမဆို underline တားခြင်းတယ်ဆိုရင် u တဲ့ဖွင့်ပိတ်တွင်းမှာရေးလို့ရပါတယ်เนาะအဲ့တော့အခုတော့ဒီမှာကျမကဘာလုပ်သွားလဲဆိုတော့ဒီသင်ခန်းစာတွေပေါ့เนาะသင်ခန်းစာတွေကိုကျမက video file လေးနဲ့ပြောသွားတယ် video file လေးနဲ့ပြောသွားတဲ့အခါမှာ video file ကိုနားထောင်ရုံပဲနားမထောင်ပါနဲ့เนาะနောက်ကနေနားထောင်မှာ like လုပ်ပါနားထောင်မှာ like လုပ်ပါနားပဲထောင်နေဆိုရင်တော့ကျမတို့ရေးတက်လာမှာမဟုတ်ဘူးเนาะအဲ့တော့ဘာဖြစ်လဲဆိုတော့ကိုယ်ရေးတတ်ဖို့ကိုယ်ရေးနိုင်ဖို့ဆိုရင်ကျမတို့ရေးဖို့လိုတယ်အဲ့တော့နားထောင်လိုက်ရေးလိုက်နားထောင်လိုက်ရေးလိုက်နဲ့လုပ်ပါเนาะအဲ့တော့များရေးပါများမှမများမှတ်မိပြီးတော့များရေးတတ်လာမှာပါဟုတ်ပြီเนาะအဲ့တော့နောက်သင်ခန်းစာမှာပဲတွေ့ပါမယ်ကျေးဇူးတင်ပါတယ်เนาะအဲ့တော့မရတာရှိရင်လည်းမေးလို့ရပါတယ်เนาะ page messenger ကနေတဆင့်ဖြစ်ဖြစ်မေးလို့ရပါတယ်ဟုတ်ပါပြီကျေးဇူးတင်ပါတယ်เนาะ